ပါပြီဆက်လက်အထူးစဉ်စဉ်တစ်ခုအနေနဲ့အဲဆေးပညာခွဲစိတ်ကုပညာဌာနမှာပမောက္ခဆရာကြီးဆရာကြီးဦးအေးမောင်အောင်ထိပ်ကြပါရခြင်းဆရာကြီးနဲ့တခုအတွက်ဖက်တီဆိုပြီးဟိုအတွက်လည်းကျွန်တော်တို့ဖိုင်နယ်ပတ်ကျွန်းမှာတငယ်ချင်းမြို့တက်နိုင်အောင်ထိပ်ကြပါရခြင်းဆရာကြီးမင်္ဂလာပါဆရာကြီးအားလုံးမင်္ဂလာပါအဲ့တော့ဆရာကခုနကပြောပြတာဒီလိုဝင်းမျိုးဆရာဆိုတာဒါလည်းခုနကရှိပါတော့အဲ့တော
တော့ဆရာဒီအဲဆရာပြလာမင်းနေရှင်ပေါ့လေနော်မင်းနေရှင်ပဲ Facebook ကမင်းနေရှင်ပေါ့လေနော်သူဆိုတော့ဝါဆရာတီးပေးမယ်သူကတရုတ်နဲ့သူကသူတရုတ်သူကျန်တင်းတော့ကျန်နေပြောတာပဲနော်အဲ့ဒါလေးအပြည့်ရမို့ကွာဒီရှင်းနေပေကကိုရထားတယ်လို့အဓိပ္ပာယ်နာမည်ရှိပါတယ်ပေါ့နော်သူရဲ့အဓိပ္ပာယ်ကတော့ဒီတခြားတောရွာမြို့နယ်ကနေပြီးတော့ဒါမျိုးမျိုးကြီးကိုလာပြီးတော့စာတင်ပြီးတော့ဒီတောရွာမှာရှိနေတဲ့လူတွေကိုသတိရတဲ့အကြောင်းရေးထားတာပါနော်တီးရတော့ဆန္ဒထုံးညွှန်ဖြစ်ပါတယ်ဒီဆိုရယ်ဆန္ဒထုံးညွှန်မှဖြစ်ပါတယ်နော်မျိုးကြီးပြရင်မနေရတဲ့တောရွာ
ဖြောင်းရမှုကတော့တကယ်ကိုအမှန်ကန်ပါပဲခင်ဗျာကျွန်တော်တို့ကြည့်ခဲ့ရတာတော့အဆူရဲ့အက